တရုတ်နိုင်ငံဆိုင်ရာအမေရိကန်တန်အမတ်ဖြစ်အိုင်ဝါဥချုပ်ရေးမှူးဖြစ်သူတယ်ရီဘရန်စတက်ကိုရွေးချယ်အဆိုပြုသွားမှာဖြစ်တယ်လို့သမ္မတဖြစ်ရုပ်ကောက်ခံထားရတဲ့ဒေါ်နယ်ထရန့်ကဒီဇင်ဘာလ10ရက်နေ့မှာအတည်ပြုပြကြလိုက်ပါတယ်။တရုတ်တိုင်ပေကောင်းဆောင်တဲ့ဖုံးဆက်သွဲမှုကုန်သွယ်မှုတို့နဲ့ပတ်သက်ပြီးတရုတ်နိုင်ငံနဲ့တင်းမာတဲ့ဆွေးနွေးမှုတွေဖြစ်ပေါ်ခဲ့ပြီးတဲ့နောက်မှာတော့ဗေကျင်းနဲ့ကလရှေ့ကြားရင်းနှီးတဲ့မိတ်ဆွေဖြစ်သူတယ်ရီဘရန်စတက်ကိုအခုလိုရွေးချယ်လိုက်ကြပါ။တယ်ရီဘရန်စတက်ကိုရွေးချယ်ခံထားမှုကနှစ်နိုင်ငံကြားကုန်သွယ်ရေးတင်းမာမှုတွေကိုဖြည့်ဆော့ပေးနိုင်မယ်လို့တန်တမန်ရေးရနဲ့ကုန်သွယ်ရေးပညာရှင်တွေကဆိုပါတယ်။တယ်ရီဘရန်စတက်ဟာတရုတ်ကို6ချိန်ထက်မနည်းတော့ရောက်ခဲ့ပြီးတရုတ်သမ္မတရှီကျင်းပင်ကအိုင်အိုဝါကို2ချိန်လောက်ခဲ့ဘူးကတစ်ချိန်ကတော့တယ်ရီဘရန်စတက်အုပ်ချုပ်ရေးမှူးအဖြစ်ဆောင်ရွက်နေချိန်မှာဖြစ်တယ်လို့သိရပါတယ်။တယ်ရီဘရန်စတက်ရဲ့အစိုးရပိုင်းဆိုင်ရာအတွေ့အကြုံနဲ့တရုတ်သမ္မတရှီအခြားတရုတ်ခေါင်းဆောင်တွေနဲ့ကာလရှည်ကြာရင်းနှီးခင်မင်မှုတို့အပါအဝင်ဒီဟာတို့အခမ်းအနားဖို့အရေးချင်းတွေရှိနေတယ်လို့ထရန့်ကဆိုပါတယ်။ဒီအဆိုပြုချက်ကိုဒီမိုကရက်တစ်အချို့ကတော့လက်ခံသွားနိုင်မယ်လို့ရေဒါသတင်းမှာဖော်ထားပါတယ်။ကျွန်မဖြူစွေပါ။